တပည့်တို့မင်္ဂလာပါဒီနေ့တပည့်တို့လေ့လာရမယ်သင်ခန်းစာခေါင်းစဉ်ကတော့သတ္တမဒံသိပ္ပံစနစ်တဲ့အခန်းခွနစ်မှာပါဝင်ရဲ့စက်သီးဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့ဗီဒီယိုခဏရပ်ပြီးတော့ဒီစက်သီးဆိုတဲ့ခေါင်းစဉ်နဲ့စာမျက်နှာနံပါတ်လေးကိုမှတ်စုစာအုပ်ထဲမှာဂူရေးပေးပါပြီးမှဆရာတို့အတူတူစက်ပြီးတော့လေ့လာကြမယ်ကောင်းစင်လေးကိုကူးပြီးသွားပြီလို့ထင်ပါတယ်ဒါကြောင့်မလို့ဆရာတို့သင်ကန်းစာအတူတူဆက်ပြီးတော့လေ့လာကြည့်ကြအောင်နော်ဆရာတို့ကအရှိပိုင်းသင်ကန်းစာတွေမှာရိုးရိုးဆက်တွေအကြောင်းကိုဆရာတို့လေ့လာခဲ့ပူးတယ်ရိုးရိုးဆက်တွေကတော့ mountain သို့မဟုတ် go ဆက်သီးဘိန်းနေဝင်ရိုးပြင်းကြီးသာဝတ်ဦးသက်စတဲ့ရိုးရိုးဆက်တွေရဲ့ပုံလေးတွေဥပမာလေးတွေကိုဆရာတို့အရှိပိုင်းသင်ကန်းစာတွေမှာလေ့လာခဲ့ပြီးသွားပြီအဲ့ဒီတဲမှာမှ mountain သို့မဟုတ် go ရဲ့အကြောင်းကိုလည်းအသေးစိတ်ဆရာတို့လေ့လာခဲ့ပြီးသွားပြီဆိုတော့ဒီတစ်ခေါက်မှာကကြတော့ဒုတိယအမျိုးအစားရိုးရိုးဆက်အမျိုးအစားဖြစ်တဲ့ဆက်သီးအကြောင်းကိုဆရာတို့ကဆက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရိုးရိုးဆက်ဖြစ်တဲ့ဆက်သီးကိုဆရာတို့အသေးစိတ်လေ့လာကြည့်ကြည့်အောင်เนาะဆက်သီးဆိုတာဘာလဲဆိုတော့တဲ့ကျိုးတစ်ချောင်းကိုလမ်းမချော်ပဲရှောသွားနိုင်ရဲ့နောက်ခံတက်လျှောက်ထွင်းထားသောဘိန်းဖြစ်ပါတယ်ဆက်သီးဆိုတာကသူ့မှာကျိုးလေးတက်ထားမယ်အဲ့ဒီကျိုးကိုလမ်းမချော်ဘဲနဲ့ရှော့သွားလို့ရအောင်လို့သူကတော့ဘယ်လိုလုပ်ထားပေးလဲဆိုတော့သူ့ရဲ့နှက်ခမ်းတက်လျှောက်မှာသူကထွင်းပေးထားတယ်အဲ့လိုထွင်းထားတဲ့ဘိန်းကိုမှဆရာတို့ကဆက်သီးလို့ခေါ်ပါတယ်တကယ်တော့ဆက်သီးဆိုတာဘိန်းလေးတစ်ဘိန်းပဲပေါ့နော်အဲ့ဒီဘိန်းလေးရဲ့အနားတက်လေးကိုမှဘာလုပ်ထားလဲဆိုတော့သူကထွင်းထားတာထွင်းထားပြီးတော့မှဘာလုပ်ထားလဲဆိုတော့ကျိုးလေးတက်ထားတယ်ထွင်းထားခြင်းရဲ့ရည်ရွယ်ချက်ကကြတော့အဲ့ဒီကျိုးလေးကဆွဲလိုက်လို့ရှိရင်ပုံဆွဲတိဆွဲလို့ရှိရင်လမ်းမချော်သွားအောင်လို့လောက်ထားတာပေါ့ပုံလေးနဲ့ပြရမယ်ဆိုရင်အခုဒါလေးကဒါဆက်သီးတစ်မျိုးပဲတွေ့လားဒီမှာဒီဘိန်းလေးကအဲ့ဒါဒါဆက်သီးပဲဟုတ်ပြီနော်အဲ့ဒီဆက်သီးရဲ့ဒီအနားလေးကိုကြည့်လိုက်ပါဒီမှာထွင်းထားတယ်တွေ့လားအဲ့ဒီမှာသူကမြောင်းလေးဖြစ်နေတာပေါ့နော်ဒီဘက်မှာဆိုလည်းအဲ့လိုပဲသူကမြောင်းလေးဖြစ်ပြီးထွင်းထားတယ်အဲ့ဒီထွင်းထားတဲ့မြောင်းလေးကြားထဲမှာကျိုးလေးလာထည့်ထားတယ်ကျိုးလေးလာထည့်ထားတယ်အဲ့လိုကျိုးလေးကိုသူကမြောင်းလေးနဲ့ဖောက်ပြီးတော့ထည့်ထားတဲ့အခါကျတော့ကျိုးကိုဆရာတို့ကကိုယ်ဆွဲတီဆွဲလို့လို့ရှိရင်ကျိုးကဒီဘက်ဒေးဘက်တွေလမ်းမချော်တော့အဲ့ဒီညောင်းလေးအတွင်းမှာပဲရှိနေတယ်အဲ့လိုဖြစ်အောင်လုပ်ထားတာဆက်သီးဆိုတာကဒီလိုမျိုးကျိုးလေးလမ်းမချော်တော့လို့သူကနှက်ခမ်းတက်လျှောက်မှာကပွင့်ပေးထားတာပေါ့အဲဒီမှာဒါကျတော့နောက်ဆက်သီးပုံစံတစ်မျိုးဒါကျတော့သူကကျိုးလုံးကြီးလို့ရှိရင်ကြီးတလောက်ပေါ့နော်အခုဒီမှာဆိုဒီဆက်သီးကိုကြည့်ကြည့်လိုက်ရင်တွေ့တာသူရဲ့အလဲနားမှာညောင်းလေးဖောက်ထားတယ်အဲ့ဒီညောင်းဖောက်ထားတဲ့ဂျားထဲမှာကျိုးလေးလာထဲမှာပေါ့အဲ့ဒီကျိုးကဒီမှာဆိုဒါကျိုးလုံးအကြီးအတွက်ဒီဆက်သီးဖြစ်နိုင်တယ်အဲ့လိုမျိုးကျိုးလုံးကျိုးဒီကိုဒီနားမှာထည့်လို့ရှိရင်တော့မြောင်းဖောက်တာဖြစ်တဲ့အတွက်ကျိုးကဒေးဘက်ကိုလမ်းမချော်သွားတော့ဘူးเนาะဆိုတော့ဒါကလည်းဆက်သီးတစ်မျိုးပဲဆက်သီးကအမျိုးမျိုးရှိနိုင်တယ်အဓိကအချက်ကတော့ဒီဆက်သီးဒီသူ့ရဲ့နှက်ခမ်းသားတွေမှာသူကထွင်းပေးထားတယ်အဓိကကျိုးကိုမချော်အောင်လုပ်တာအဲ့ဒါဆက်သီးရောဟုတ်ပြီเนาะဆိုတော့ဆရာတို့ကအဲ့ဒီဆက်သီးထဲမှာဆက်သီးအမျိုးအစားတစ်ခုဖြစ်တဲ့ဂန်းသေးဆက်သီးအကြောင်းကိုဒီသင်္ကန်းစာမှာအသေးစိတ်လေ့လာသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဂန်းသေးဆက်သီးဆိုတာဘာလဲဆရာတို့ကြည့်ကြည့်အောင်เนาะဒါတဲ့ဆက်သီးဆိုတာတကယ်တော့ဆက်သီးတစ်ခုပဲဘလို့ဆက်သီးမျိုးလဲဆိုတော့သူကဘောင်တစ်ခုမှာအသေးဆွဲထားသည့်ဝင်ရိုးကိုပတ်၍လဲတော့ဆက်သီးရဲ့သူကရိုးရိုးဆက်သီးမဟုတ်ပဲねသူရဲ့ဝင်ရိုးကိုကြတော့သူကဘောင်တစ်ခုမှာအသေးဆွဲထားပါတယ်အဲ့လိုဘောင်တစ်ပေါင်မှာအသေးဆွဲထားတဲ့ဝင်ရိုးကိုမှပတ်ပြီးလဲနေတဲ့ဆက်သီးကိုဆရာတို့ကဂျန်သေးဆက်သီးလို့ခေါ်တယ်အဓိကတော့ဂျန်သေးဆိုတာကသူကအသေးဆွဲထားတဲ့ဝင်ရိုးကိုမှပတ်ပြီးလဲနေတဲ့ဆက်သီးကိုပြောတာပေါ့နော်ဟုတ်ပြီဥပမာအနေနဲ့ဆိုလို့ရှိရင်ဆရာတို့ဒီမှာဒါဂျန်သေးဆက်သီးရဲ့ပုံစံလေးဒီမှာဆိုရင်တွေ့လာတပည့်တို့ဒါကြီးကအသေးတက်ထားတာဒီမှာဒေနာမှာတိုင်နဲ့တိုင်စိုက်ထားတယ်အဲ့ဒီတိုင်နဲ့တိုင်ဥမာမှာဒီတိုင်လေးကဒါအသေးကတ်ထားတာအဲ့ဒီတိုင်မှာမှာဘယ်သူလာချိန်ထားလဲဆိုတော့ဒီမှာဝင်ရိုးလေးလာချိန်ထားတယ်နော်အဲ့မှာဒါကြီးကဒါလေးကဒီအဝိုင်းလေးကဒါဆက်သီးအဲ့ဆက်သီးဥမာဒီမှာတွေ့လားဒီမှာအလဲမှာဝင်ရိုးလဲချက်လို့ပြောနေတယ်ဒီနားလေးအလဲကအဲ့ဒါဝင်ရိုးအဲ့ဒီဝင်ရိုးမှာသူကပတ်ပြီးလေတာအဲ့ဒီဝင်ရိုးဒီဘလို့ဖြစ်နေလဲဒီနားမှာလာပြီးတော့အသေးချိန်လာတာတွေ့လားနေရာရွှေ့လို့မရဒီဘက်လည်းရွှေ့လို့မရဟိုဘက်လည်းရွှေ့လို့မရသူကဒီနားလေးမှာအသေးကတ်ထားပြီးသားဆိုတော့အဲ့ဒီဝင်ရိုးဒီအလဲဆိုအလဲတနေရာမှာပဲအသေးရှိနေတယ်အဲ့ဒီဝင်ရိုးကိုမှပတ်ပြီးလေနေတဲ့ဆက်သီးမျိုးဆိုလို့ရှိရင်ဆရာတို့ကဂျန်သေးဆက်သီးလို့ခေါ်တယ်ရရနော်အဲ့လိုဂျန်သေးဆက်သီးမျိုးဆရာတို့ကဘလို့နေရာမျိုးတွေမှာအများဆုံးတွေ့ရတတ်လဲဆိုတော့ဒီလိုရေလွင်းတွေမှာအများဆုံးတွေ့ရတတ်တယ်အခုတော့တပည့်တော်ဒီမှာကြည့်ကြည့်ပါဦးဒါကောင်လေးကလည်းမှာရေခတ်နေရဆိုလို့ရှင်ဟိုအမှာရေပုံးလေးရှိတယ်အဲ့ဒီရေပုံးလေးကိုကျိုးလေးနဲ့ဆွဲထားတယ်ဒါလေးကမှာဆက်သီးလေးအဲ့ဒီဆက်သီးလည်းနေရဝင်လို့ကြည့်ပါဦး
င်းလေးမှာသူကလုံးဝအသိအချီထားတယ်တွေ့လားအဲအဲ့ဒါလေးကိုဒန်တိတ်ဆက်ပြီးလို့ခေါ်တာဆရာတို့ကဟုတ်လားဟုတ်ပြီဆိုတော့အခုဆရာတို့ကဒန်တိတ်ဆက်ပြီးပုံစံလေးကိုသိသွားပြီဆိုလို့ရှိရင်ဒန်တိတ်ဆက်ပြီးရဲ့အခြေခံသဘောတရားလေးကိုအကြောင်းဆရာတို့ဆက်ပြီးတော့လေ့လာကြမယ်ဒန်တိတ်ဆက်ပြီးရဲ့အခြေခံသဘောတရားနှစ်ချက်ရှိရဲ့အဲ့ဒီမှာမှပထမဆုံးတစ်ချက်ကဘာလဲဆိုလို့ရှိရင်ဒန်တိတ်ဆက်ပြီးကိုသုံးတယ်ဆိုရင်ဆရာတို့ကဝင်ရဲ့အလေးချိန်ဝင်ဆိုတာကဆရာတို့မတင်ရတဲ့ပစ္စည်းကိုပြောတာအဲ့ဒီမတင်ရတဲ့ပစ္စည်းဆိုတဲ့ဝင်ရဲ့အလေးချိန်ဟာတဲ့ site အားပမာဏနဲ့အတူတူပါပဲတဲ့ပြောချင်တဲ့သဘောကဝင်ရဲ့အလေးချိန်ညာလို့ရှိရင် site အားပမာဏဆရာတို့ site ထုတ်ပြရတဲ့အားပမာဏလည်းညာပါတယ်တဲ့ပုံပြီးနားလည်အောင်ပြောရမယ်ဆိုလို့ရှိရင်အခုဆိုရင်ဒီမှာเนาะဒီသက်တာလေးအဲ့ဒီသက်တာလေးကိုမှသူကဒီမှာလက်လေးနဲ့ချိုးနဲ့ဆွဲပြီးတော့မှဒီမှာဒါဒန်တိဆက်ပြီးလေးဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဝင်ရိုးလေးကိုအသိချီထားပြီးသားအဲ့ဝင်ရိုးအသေးချီထားတာကိုမှသူကဒီချိုးလေးနဲ့ပေါ့နော်ဒီတစ်တာလေးကိုအပေါ်လေးကိုကြွတ်တက်လာလို့သူကဆွဲမှာဆွဲမယ်ဆိုတော့သူစဆွဲနေကြည့်ပါတော့ဟုတ်ပြီအဲ့ဆိုတော့ဆွဲတဲ့အခါမှာဒီဆွဲခံရမယ့်ဟာတွေသူဒီပါလေဝုန်းအဆွဲခံရမှာပို့လို့ဒီရဲ့အခါကျတော့ဒီတောင်လေးအပေါ်ကိုကြွတ်တက်လာဖို့အတွက်ဒီချိုးမှာပါရှိလဲစိုက်အားရှိတယ်လက်ကနေစိုက်အားနဲ့သူကဆွဲပေးရမှာဟုတ်ပြီနော်အဲ့ဆိုရင်စက်ပြီးကြည့်ပါအောင်တွေ့လားဒီ site အားနဲ့ဆွဲလိုက်တဲ့အခါမှာဘာဖြစ်သွားလဲဒီသက်တာလေးကအပေါ်လေးကိုမြောက်ကျက်သွားတယ်ဆွဲတာကဒီလိုဆွဲတယ်ဒီမှာမြောက်ကျက်သွားတယ်ဒါဆိုလို့ရှိရင်ဒန်တိဆက်ပြီးရဲ့အခြေခံသဘောတရားနံပါတ်1အချက်အရာသူကဘာပြောထားလဲဆိုတော့ဒီဝင်ရဲ့အလေးချိန်ဟာတဲ့ site အားပမာဏနဲ့အတူတူပါပဲအဲ့ဒါဘာကိုပြောနေရလဲဆိုတော့တကယ်လို့ဆရာတို့မတင်ရမဲ့ဝင်ဒီပေါ့တယ်ဆိုလို့ရှိရင်အားနည်းနည်းပဲလိုမယ်တကယ်လို့ဝင်ကအရန်လေးနေတယ်ဆိုလို့ရှိရင်အားများများလိုမယ်အဲ့ဒါကြောင့်မို့ဝင်ရဲ့အလေးချိန်အလိုက်ဆရာတို့ကဒီအားကိုဖိုက်ထုတ်ပြရတယ်။ဝင်ကအလေးချိန်နည်းရင်အားကလည်းနည်းနည်းပဲလိုပဲ။ဝင်အလေးချိန်ညာရင်အားများများလိုပဲ။အဲ့ဒါကိုပြောချင်တာ။ရတယ်နော်။သူကကြတော့ဟိုစက်ပြီးဒီဆရာတို့အလုပ်ကိုဟိုပော့ပါအောင်အားဆိုင်ထုတ်ရတတ်တောင်းတော့သူကလုပ်ပေးရမျိုးတော့မဟုတ်ဘူး။ဒီစက်ကကိုတယ်မဲ့ပစ္စည်းကလင်းရင်လေးကလားအားများများတော့ဖိုက်ထုတ်ပြရမှာပဲ။အဲ့ဒါသူ့ရဲ့အခြေခံနဲ့တက်တဲ့ဘောတရား။ဟုတ်ပြီအဲ့တော့ဒန်တိဆက်ပြီးရဲ့အခြေခံနံပါတ်1အချက်ကကြောက်ပါလဲဆိုတော့ site အားပမာဏကမပြောင်းနိုင်လဲလို့အားရဲ့ဥတ္တရာကိုပြောင်းစေတဲ့အတွက်ကြောင့်အလုပ်ကိုပို့ပြီးတော့လွယ်ကူစေပါလေတဲ့ဆရာတို့ကခဏတော့အရှိမပြောခဲ့တယ်ဒန်တိဆက်ပြီးဆိုတာကဟိုအလုပ်ကိုပော့အောင်မလုပ်သေးဘူးပေါ့ဥပမာဆိုရင်ရှင်ကြီးဆောင်ဆိုလို့ရှင်ဆရာတို့ကဒီဟိုရိုးရိုးမပြီးပစ္စည်းတစ်ခုကိုနှိမ့်ရနဲ့ညစ်ရကိုမဘီတင်တာထက်ကိုပြင်ကြီးသားကိုသုံးပြီးတင်လို့ရှိရင်အားသိမ့်မကုန်ပစ္စည်းဘလောက်လိမ့်လို့ဆရာတို့ကတွန်းပြီးတင်လာရုံနဲ့ရတယ်အဲ့ဒါပြင်ကြီးသားကိုဘာလို့ပြင်လဲအားကိုတတ်တာသေးတယ်ဒါပေမဲ့ဒီဒန်သေးဆက်ပြရကြတော့အားကိုမတတ်တာသေးဘူးနော်ဘာဖြစ်လို့လဲဆိုတော့ပစ္စည်းလိမ့်ရင်လေးကလားအားကများများစိုက်ထုတ်ပြရတယ်အဲ့ဒါဆိုရင်ဘာဖြစ်လို့အားကိုမတတ်တာသေးပဲနဲ့ဒန်သေးဆက်ပြီးကိုသုံးနေရတယ်ဆိုတော့သူဒီစိုက်အားပမာဏကမတတ်တာပေမဲ့အားရဲ့ဥတ္တရာကိုပြောင်းသွားစေတဲ့အကြောင်းမလို့အလောက်ကိုပို့ပြီးတော့လွယ်ကူသွားစေပါလေ။ဒါအခုနားလည်သွားလို့ဆရာတို့ဥပမာနဲ့ကြည့်ရအောင်ဘလို့မျိုးတန်တေးစတိကအလောက်ကိုလွယ်ကူစေတယ်လဲ။ဆရာတို့ကြည့်ရအောင်။အခုဒီမှာဆိုလို့ရှိရင်တွင်းလေးတွင်းထဲမှာဒီမှာသက်တာလေးတစ်ခုကျနေတယ်။အဲ့ဒီသက်တာလေးတစ်ခုကျနေတဲ့အခါကျတော့မှလူလေးတစ်ယောက်ကသူအပေါ်ကနေလှမ်းကောက်ချင်တော့သက်တာကလူနဲ့အရန်ဝေးနေတယ်။တွင်းကလက်ထဲအတွက်ကြောင့်သူကဒီအပေါ်ကနေလှမ်းကောက်လို့ရတယ်မရောက်ဘူး။အဲ့ဒီခါကျတော့သူကသူ့တငယ်ချင်းကိုခေါ်ပြီးတော့အောက်ဆင်းခိုင်းပြီးတော့အောက်ကနေအပေါ်ပြင့်ပေးဖို့ပြောတော့လေတစ်တာကလည်းလေးနေတဲ့ခါကျတော့သူ့တငယ်ချင်းကမပြီးပြင်ပေးတယ်ဒါပေမဲ့သူ့တငယ်ချင်းကလည်းတော်တော်လေးလေးတဲ့ခါကျတော့သူကဟိုပင်မန်းနေတယ်အားအယံကုန်နေတယ်အဲ့လိုမျိုးသူ့တငယ်ချင်းအောက်ကနေမပြင့်ပေးရတော့မှဒီအပေါ်ကသမီလေးဖြစ်နေတယ်တစ်တာကဟုတ်ပြီနော်အဲ့အဲ့လိုမျိုးဖြစ်တဲ့အခါကျတော့သူကဘယ်လိုတော့အကောင်းမလဲဒီတိုင်းတော့တယ်လို့မရတော့သူကစဉ်းစားတော့တယ်အဲ့ဒါဆိုလို့ရှိရင်ဒီတက်တဲ့ကနေတယ်ရင်ကြတော့ဘာဖြစ်မှာလဲတကယ်လို့တွင်းရနိုင်နေမယ်ဆိုရင်တော့ဒီတက်တဲ့ကနေတယ်တယ်ဆိုရင်ဒီတက်တာကြီးကလင်းရင်လေးတော့ဆရာတို့ကအပေါ်တက်တဲ့ကနေလာပြီးတယ်တယ်ဆိုရင်ဘာဖြစ်မလဲဆိုတော့ဟိုတက်တာလင်းရင်လေးတော့ခါးရပါရောနာနိုင်တယ်ပေါ့နော်အရန်တက်တာလေးတဲ့အတွက်ကြောင့်ပြီးတော့မှဒီအလဲမှာဆိုလို့ရှိရင်သူမတ်တက်ရဆရာနေရာမရှိရကျွန်တော်မှတွင်းပဲရှိတယ်လေအဲ့ဆိုလို့ရှိရင်သူ့ကိုတက်တဲ့လေးလာပြီးတော့မလို့မရတော့အဲ့လိုမျိုးဒီလိုအခြေအနေမျိုးပါဆိုရင်ဆရာတို့ကဒန်တိဆက်ပြီးကိုသုံးနိုင်ရတယ်။ဘာလို့လဲဆိုတော့သူ့ကိုတက်တဲ့မမပဲနဲ့ဒီဟိုဒေတာဆောင်ကနေမဖို့လုံးလို့ရတယ်ဒန်တိဆက်ပြီးရ။ချစ်ချစ်ရအောင်နော်ပို့ပြီးနားလဲတော့အခုဆိုတွေ့တာခဏတော့တက်တာလေးကိုမှကျိုးလေးနဲ့လာခြီလိုက်တယ်။ခြီပြီးတော့မှဒီနားမှာဒန်တိဆက်ပြီးနဲ့တက်ထားလိုက်တယ်။ပြီးတဲ့အခါမှာလူကဒီကုန်းပေါ်မှာနေပြီးတော့ပဲဒီကနေပဲကျိုးနဲ့သူကဆွဲမယ်။အဲ့ဆိုရင်ဒီအပေါ်တက်တဲ့မှာဘာမှဟိုဗာလဲဟိုကျွင်းဖြစ်နေလဲကိစ္စမရှိတော့ဘူးဒီအပေါ်တက်တက်ရနေဟိုမတ်တက်ရက်ပြီးတော့မဆရာ
မလိုတဲ့ကိစ္စမရှိတော့ဘူးပေါ့အခုဒီမှာတော့မကြည့်အောင်နော်ဒီတက်တာလေးကိုကျွင်းလေးကျွင်းလေးရနဲ့မကြည့်နဲ့ဟုတ်ပြီအားဆိုတွေ့လား तू ကလူကဒီအပေါ်ကနေလာပြီးတော့ဆွဲနေကြမလို့ဒီနားလေးကနေပြီးတော့ပဲတက်တောင့်တက်တာလေးဆွဲနေုံနဲ့ကိုဒီတက်တာလေးသူ့ဟာသူဘာဖြစ်သွားလဲအပေါ်ကိုကြွတက်လာတယ်ဟိုပုံမှန်ဆိုလို့ရှိရင်ဆရာတို့ကဒန်သေးဆက်ပြီးတာမတုံးဘူးဆိုလို့ရှိရင်ဘာဖြစ်မှာလဲဒီအပေါ်ကြီးကနေလာပြီးတော့ဆွဲနေရမှာကြိုးကြီးနဲ့ဆွဲเสียနေရလဲမတက်ရက်เสียနေရမှာမရှိရဒီနားမှာလွတ်နေအောင်ဆိုတော့အဆင်မပြေဘူးအဲ့လိုအချိန်တွေမျိုးကတော့ဆရာတို့ကဒန်သေးဆက်ပြီးတုံးလိုက်တဲ့ခါကျရင်တက်တက်ရတယ်ဒါမှဆရာမလိုပဲနဲ့သူကဒီမှာသူ့ရဲ့အားရဲ့ direction အားရဲ့ဥတီဘက်ကိုသူကပြောင်းစီရောဒီကနေဒီလိုစောင်းစောင်းလေးဆွဲနေမယ်သူဒီအပေါ်တက်တက်လေးတက်လာတယ်အဲ့ဒါဒန်သေးဆက်ပြီးကိုတုံးချင်းရဲ့အားသာချက်ဒါတဲ့စတဲ့ဒီကိုတဲမဲ့ပစ္စည်းလင်းလေးတလားအားများများတော့စိုက်ထုတ်ရတယ်ဒါပေမဲ့သူဒီဘာမှဖြစ်ဘူးလေအရန်လက်နေတဲ့တွင်းရဲမှာကြာနေတဲ့ပစ္စည်းတွေလိုမျိုးကောက်ချင်တဲ့ဘာညာဆိုရင်တက်တက်ရနဲ့နှမ်းကောက်နေကြမလို့တော့တကယ်တော့တက်တက်နဲ့နှမ်းကောက်တယ်ဆိုတော့အခက်မတင်ကျုပ်ကျသွားနိုင်တယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဆရာတို့ကဒါတဲ့စတဲ့တုံးလိုက်တယ်ဆိုလို့ရှိရင်ကုန်းပေါ်မှာနေုံနဲ့ကိုအလွယ်တကူဆွဲလိုက်ုံနဲ့အဲ့ဒီအောက်မှာကြာနေတဲ့ပစ္စည်းရအပေါ်ကြီးကိုတက်လာမှာဖြစ်ပါတယ်ဒါကဒါတဲ့စတဲ့ရဲ့အားသာချက်ဖြစ်ပါတယ်ရတယ်နော်တပည့်တို့ဟုတ်ပြီအခုဒီမှာရေတွင်းမှာဆိုလို့ရှိရင်တပည့်တို့ကြည့်ကြည့်ပါအောင်ရေတွင်းဆိုတော့ဟိုးရေအတွင်းအနက်ကြီးမှာမှရေရရှိတာလေတကယ်လို့ဆရာတို့ကဓာတ်တင်ဆက်ပြီးမတုံးမဲနဲ့ဒီလိုမျိုးဟိုရေရိုးခတ်မယ်ဆိုလို့ရှိရင်ဘာဖြစ်လဲတွင်းရလည်းအရန်တက်တယ်ဆိုတော့ဒီနားလေးဒီနားမှာလည်းဘာမှမရှိတော့ခွာပြီးတော့ဆရာတို့ကဟိုခတ်ရမယ်တခါကျလည်းကုန်းပြီးတော့ခတ်နေရမယ်ဆိုတော့အရန်အဆင်မပြေဘူးအခက်မတက်လို့ရတယ်ဒီတွင်းကြီးကပြုတ်ကျသွားနိုင်တယ်နော်ဒီအားအကြောင်းလို့ဒီလိုကိစ္စမျိုးမှာဆိုဆရာတို့ကဓာတ်တင်ဆက်ပြီးကိုတုံးလိုက်တယ်ဒါသေးစားပြီးတော့တဲ့ခါကျရင်ဆရာတို့ကဘာလို့ကိုမလို့တော့လဲဒီတွင်းသားမှာလာရက်နေကြတော့မလို့တော့ဒီကုန်းပေါ်မှာတင်နေပြီးတော့မှဒီနားနေချိုးလေးနဲ့ဆွဲလိုက်တယ်စောင်းစောင်းလေးဆွဲပြီမဲ့သူကဘာဖြစ်လဲတက်တက်လေးတက်လာတာဒီဘက်ကစောင်းစောင်းဆွဲတယ်ဒီဘက်ကကျတော့တက်တက်လေးတက်လာတယ်အဲ့လိုဖြစ်သွားမှာအဲ့ဒါဒန်သေးဆက်ပြီးရဲ့ဟိုအားတာကြတယ်ဒန်သေးဆက်ပြီးသူကအားတက်ရောက်တဲ့နန်းချောင်းကိုသူကဟိုပြောင်းလဲစေတာပေါ့နော်အခုဒီမှာဆိုချိုးလေးနဲ့သူဆွဲလိုက်တယ်ကြည့်ကြည့်ပါဦးတွေ့လားသူကျိုးလေးနဲ့ဒီလိုဆွဲလိုက်တာနဲ့တပြိုင်တည်းတည်းပါဖြစ်လာလေဒီရေတွင်းရဲ့အထဲထဲမှာရှိတဲ့ပုံလေးကအပေါ်လေးကိုမြောက်တက်လာတယ်။ကြားတယ်နော်။အဲ့ဒါကဒန်သေးဆက်သီးကိုသုံးတယ်ဆိုလို့ရှိရင်ဆရာတို့ကအဓိကတော့ဒန်သေးဆက်သီးကိုဘလို့နေရာမျိုးကြီးမှာသုံးပါလေဆိုတော့ဒီလိုတွင်းအရန်နဲ့တဲ့နေရာတွေမှာရှိနေတဲ့ပစ္စည်းတွေကိုအပေါ်မှာတင်ချင်တယ်ဆိုလို့ရှိရင်ဆရာတို့ကဒီတက်တက်ကနေလမ်းကောက်ဖို့လမ်းယူဖို့အကြောင်းဝေးနေတယ်ပြီးတော့လမ်းယူတယ်လမ်းကောက်တယ်ဆိုရင်အခက်မတင်ကြတော့အောက်ကိုပြုတ်ချသွားနိုင်တယ်အဲ့လိုမျိုးအန်နီယယ်တွေကနေကင်းဝေးအောင်ဆိုရင်ဆရာတို့ကဒန်လေးဆက်ပြီးတုံးလို့ရတယ်အဲ့လိုဒန်လေးဆက်ပြီးတုံးတယ်ဆိုလို့ရှိရင်တွင်းနှခမ်းဝါကြီးမှာတော့သွားနေကြမလို့တော့ဘယ်နဲ့ကိုတဲချင်တဲ့ပစ္စည်းလေးကိုချိတ်ပြီးတော့မှကျိုးလေးနဲ့တွယ်ပြီးတော့မှဆရာတို့ကဒီကုန်းပေါ်မှာနေဆွဲလိုက်ုံနဲ့အဲ့ဒီပစ္စည်းတွေအပေါ်လေးသူ့လိုလိုသွားတက်လာမှာဖြစ်ပါတယ်ရတယ်နော်ဟုတ်ပြီအဲဆိုလို့ရှိရင်တပည့်တို့ကြည့်ကြည့်ပါဦးဒန်သေးဆက်သီးတစ်ခုကိုလေးလာလိုက်တဲ့အခါမှာဆိုလို့ရှိရင်ဆရာတို့ကဒါမတင်ရတဲ့ဒီကောင်ဒီဟောဒီမှာကျတော့ဒီဝင်လေးအပေါ်တက်လာဖို့တော့ဒီကနေစိုက်အားတစ်ခုနဲ့ဆွဲပေးရတယ်အဲ့ဒီလိုမျိုးဒီဝင်အပေါ်တက်လာတဲ့စိုက်အားနဲ့ဒီလိုအောက်ကိုကျသွားတယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်အလဲမှာဒီဒါလေးကလဲနေတာအဲအဲ့ဒီလဲနေရတော့ကျအလဲမှာပါရှိတယ်လဲချက်ရှိတယ်ဒါဆိုရင်တပည့်တို့ကြည့်ကြည့်ပါဒန်သေးဆက်သီးတစ်ခုကိုကြည့်ကြည့်လိုက်လို့ရှိရင်လဲချက်ဒီပါဖြစ်နေတယ်ဝင်နဲ့စိုက်အားရဲ့ဂျားထဲမှာရောက်နေတယ်ဆရာတို့အရှိပိုင်းမှာဒီမောင်းတန်တို့မဟုတ်ကုတ်အမျိုးအစားတွေကြောင့်ဆရာတို့သိချသင်ခဲ့ဘူးလေအဲဒီမှာမှာပထမဒန်းစားကုတ်ဒုတိယဒန်းစားကုတ်တတိယဒန်းစားကုတ်ဆိုပြီးတော့၃မျိုးရှိတယ်လေအဲလဲချက်ကအလဲမရှိနေရင်ပထမဒန်းစားကုတ်ဝုံကအလဲမရှိနေရင်ဒုတိယဒန်းစားကုတ်ပြီးတော့အဲစိုက်အားကအလဲမရှိနေရင်တတိယဒန်းစားကုတ်ဆိုပြီးဆရာတို့အဲ့မှာအသေးစိတ်ပုံလေးတွေဥပမာလေးနဲ့ကွာဆရာတို့သင်ခဲ့ပြီးတယ်အဲဆိုရင်အခုဒီဒန်းသက်တီးလို့လည်းကြည့်ကြည့်လိုက်တဲ့ခါကျတော့လဲချက်ဒီပါဖြစ်နေတယ်ဝန်နဲ့ဆိုင်အားအကြမ်းမှရှိနေတယ်။ဒါဆိုရင်လက်ချက်ကအလဲမှရှိနေရဆိုရင်သူ့ကိုဘာလို့သတ်မှတ်လို့ရလဲ။သူဒီဘာကုတ်အမျိုးသားဖြစ်မဲ့တပည့်တို့။ဟုတ်တယ်။အဲ့ဒါဒီပထမဒန်စာကုတ်ဖြစ်ပါတယ်။လက်ချက်ဒီအလဲမှရှိရဖြစ်တဲ့အတွက်ကြောင့်ဒန်သေးဆက်သီးဒီပထမဒန်စာကုတ်ဖြစ်ပါတယ်။ရတယ်နော်။ဟုတ်ပြီ။ဆိုတော့ဒီနေ့လေ့လာခဲ့တဲ့အကြောင်းအရာကတော့ဆက်သီးရဲ့အကြောင်းအရာဖြစ်ပါတယ်။ဆိုတော့ဒီသင်ခန်းစာမှာအဓိကမှတ်သားရမယ့်အချက်တွေကိုအနှစ်ချုပ်ပြန်ပြီးတော့ပြောပြပေးသွားပါမယ်။ပထမဆုံးမှတ်သားရမှာကတော့ဆက်သီးရဲ့အဓိပ္ပာယ်သတ်မှတ်ချက်ဖြစ်ပါတယ်ဆိုတော့ဗီဒီယိုခဏရပ်ပြီးတော့မှသတ်စုစာအုပ်ထဲမှာဒီအချက်ကိုကူးရေးပေးပါနောက်ထပ်မှတ်သားစရာကကြတော့ဆက်သီးအမျိုးအစားတစ်မျိုးဖြစ်တဲ့ဒန်သေးဆက်သီးရဲ့အဓိပ္ပာယ်သတ်မှတ်ချက်ဖြစ်ပါတယ်ဆိုတော့ဗီဒီယိုခဏရက်ပြီးတော့ဒီအချက်ကိုမှတ်စုစာအုပ်ထဲမှာကူးရေးပေးပါ
နောက်ထပ်မှတ်သားစရာကကြတော့ဒန်သေးစက်တီးရဲ့အခြေခံသဘောတရားနှစ်ချက်ဖြစ်ပါတယ်ဆိုတော့ဗီဒီယိုကိုခဏရပ်ပြီးတော့ဒီအခြေခံသဘောတရားနှစ်ချက်ကိုမှတ်စုစာအုပ်ထဲမှာကူရေးပေးပါနောက်ထပ်မှတ်သားစရာကကြတော့စက်သီးရဲ့လဲချက်ဟာဝင်တဲ့ဆိုင်အားအကြမ်းမှာရှိရာဖြစ်တဲ့အတွက်ကြောင့်စက်သီးသည်ပထမတန်းသာကုန်းလို့သတ်မှတ်ခြင်းခံရပါတယ်ဆိုတဲ့အကြောင်းကိုလည်းဗီဒီယိုခဏရပ်ပြီးမှတ်စုစာအုပ်ထဲမှာကူးရေးပေးပါဒီလောက်ဆိုရင်တော့တပည့်တို့အနေနဲ့စက်သီးဆိုတာကဘာလဲအဲ့ဒီစက်သီးမှာမှဒီဒန်သေးစက်သီးရဲ့အခြေခံသဘောတရားနှစ်ချက်ဖြစ်တဲ့ဒန်သေးစက်သီးကိုသုံးနေဆိုလို့ရှိရင်ဝင်ရဲ့အလေးထဲကအများကြီးများသလားအားပမာဏကိုများများစိုက်ထုတ်ပေးရတယ်ဒီရဲ့အခါမှာဆရာတို့ဟာဒန်သေးစက်သီးကိုဒီလိုမျိုးအရန်နှက်တဲ့တွင်းနေထဲမှာရှိတဲ့အရန်နှက်တဲ့နေရာထဲမှာရှိတဲ့ပစ္စည်းတွေကိုအပေါ်မှတင်ခြင်းတဲ့အခါမျိုးမှာဆိုလို့ရှိရင်ဒန်သေးစက်သီးကိုသုံးတယ်ဒန်သေးစက်သီးကိုအဓိကသုံးရခြင်းရည်ရချက်ကတော့အဲ့လိုတွင်းအနက်တွေမှာဆိုလို့ရှိရင်မရတယ်ဆိုရင်ဆရာတို့ကတွင်းပေါက်တက်တက်ရနေသွားမှာတာပါများဆိုရင်မရဘူးအဲ့လိုအချိန်နေမျိုးပါဆိုရင်ဒန်သေးစက်သီးကိုသုံးလိုက်တဲ့ခါကျရင်ကျတော့ကုန်းပေါ်မှာနေကျိုးလေးနဲ့ဆွဲလိုက်ရုံနဲ့အောက်ကဒီဟိုပစ္စည်းလေးတွေအပေါ်ကြွတ်တက်လာမှာဖြစ်တယ်အဲ့လိုအသုံးအဲ့လိုမျိုးအသုံးဝင်မှုတွေကြောင့်ဆရာတို့ကဒန်သေးစက်သီးကိုအသုံးချတယ်ပေါ့နော်ပြီးတဲ့ခါမှာဆိုရင်ဒန်သေးစက်သီးရဲ့တိဆောက်ပုံကြီးလိုက်တဲ့ခါမှာသူ့ဘာကလေချက်ကဝင်နဲ့ဆိုက်ရရဲ့ရှားမှာရှိရဖြစ်တဲ့အတွက်ကြောင့်အချိန်ပိုင်းမှာတင်ခဲ့တဲ့ဒီမောင်းတန်သုံးဖို့ကုတ်အမျိုးအစားသုံးမျိုးထဲမှာပထမတန်းသာကုတ်ဖြစ်ဆရာတို့ကသတ်မှတ်တယ်။စတဲ့အကြောင်းအရာတွေကိုနားလည်သဘောပေါက်သွားလိမ့်မယ်လို့ယုံကြည်ပါတယ်။ဒါကြောင့်မလို့ဒီနေ့ရဲ့သင်ခန်းစာကိုတော့ဒီညမှာပဲရှင်းသားပါမယ်။